คริสเตียโรนัลโดงงๆดงก็รอพากินผิดแต่ตัวตื้อไอ้แม่เด็กก็ไม่ปั้นปูปีนไหนเคบาวเอราจองตะนี่ตูพากินเนี่ยยောက်ลายตื้อตาตะมี้เวอะตัวอะกางซงทอดปั้นปีนไหนได้อภิเตียวผิดอ่ะเมลุสึกกูเคบาริดาใบแม้ตูตาตะมี้รวยมิคินนี่ก็บดุเวเลยตรุนามเรียนอกกวยมาโลวัชเช่นี่ก็บาวิเลยตรุกก็อภิผิดตูโรนัลโดเยอะแต้มวันจองอไตเมชอกตัวจ่ามาล่ะนาวบีคริสเตียโรนัลโดก็เบลุอภิมิวซาเลยดาใบกูตียาปูอะตัวဒီကနေ့ဗီဒီယိုမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်။သူရလက်ရှိလက်တွဲဖို့ဂျော်ဂျီနာရိုဒရီနဲ့မတွဲခင်6နှစ်အကြာတုန်းမှာဆိုတော့ဆီယာဆိုဝန်ကမင်းကလေးအတော်များများနဲ့ချင်းတွဲခဲ့ပြီးဂျော်ဂျီနာနဲ့မတွဲခင်နောက်ဆုံးရုရှားမော်ဒယ်အိုင်ရီနာရှိတ်နဲ့လည်းတွဲခဲ့ပါတယ်။ပထမဆုံးကလေးဖြစ်တဲ့ခရစ်စတီယာနီနိုကိုဆွန်18ရက်2010မှာအမေရိကန်ပြည်ထောင်စုမှာပဲမွေးဖွားခဲ့ပါတယ်။ပရိသတ်တွေကသူရမိခင်နာပဲတူလဲဆိုတာကိုမတိခဲ့ကြပါဘူး။အဲ့ဒီအချိန်တုန်းကအိုင်ရီနာရှိတ်နဲ့စတွဲခဲ့တဲ့အချိန်ဖြစ်ပြီးတော့သူမကကလေးရမိခင်မဟုတ်တာကလည်းထင်ရှားပါတယ်။ကောလာဟလာတွေအများကြီးထွက်ခဲ့ပြီးတော့ခရစ်စတီယာနိုကတညတာအိတ်တဲ့အမည်မသိမိန်းကလေးနဲ့ကလေးရခဲ့တာဖြစ်တဲ့အကြောင်းနဲ့တခြားသတင်းအရင်းမြစ်တွေကတော့အငါးကိုယ်နဲ့မွေးတာလို့လဲဆိုကြပါတယ်။ရိုနယ်ဒိုကိုယ်တိုင်ကဂျိုနာသန်ရုပ်နဲ့အင်တာဗျူးတစ်ခုမှာကျွန်တော်ကမိန်းကလေးအမည်မျိုးနဲ့ထင်ကြီးပေးကြပါတယ်။ပြီးတော့အငါးမိခင်တယောက်ရှိနေတယ်ဆိုပြီးတော့လူအေးကလည်းထင်မြင်ယူဆကြပါတယ်။ဒါပေမဲ့အဖြစ်မှန်တွေကိုကျွန်တော်ဘယ်တူကမှမပြောဘူးသလိုဘယ်တော့မှလည်းပြောပြပြီးမှမဟုတ်ဘူးလို့ဆိုပါရင်တာဖြစ်သူခရစ်စတီယာနိုဂျူနီယာအရွယ်ရောက်လာရင်တော့တည်တင်တည်ထိုက်တာတွေကိုသူ့ကိုအမှန်အတိုင်းပြောပြပြီးသွားမှဖြစ်ပါရင်ဒါပေမဲ့လူတွေတည်ရှင်ရုံဆက်စုရှင်ရုံနဲ့တော့ကျွန်တော်ပြောပြပြီးသွားမှမဟုတ်ပါဘူးလို့သူကပြောပါရင်အင်တာနက်စာမျက်နှာအထက်မှာဆိုတော့ကောလာဟလာအတင်းအပြင်းတွေကရပ်မတွားခဲ့ပါဘူး။တချို့ကောလာဟလာတွေကအမိမတိရတဲ့မိခင်ကိုပေါင်ဆယ်တန်းပေးပြီးတော့မိဘအုပ်ထင်းခွင့်ကိုယူခဲ့တယ်လို့လည်းပြောဆိုကြပါတယ်။ခရစ်စတီယာနီနိုဆိုတာကတော့ပေါ်တူဂီလိုမျိုးခရစ်စတီယာနိုအငယ်လေးဆိုပြီးအဓိပ္ပာယ်ရကကစားသမားတွေကသူတို့ရဲ့ပထမဆုံးကလေးမျိုးကိုသူတို့ရဲ့နာမည်ပေးတတ်ကြပါတယ်။အခုအသက်12နှစ်ရှိနေပြီဖြစ်တဲ့ခရစ်စတီယာနိုဂျူနီယာကသူ့ရဲ့အသက်အရွယ်နဲ့မလိုက်တဲ့ဖုန်းတုံးတာနဲ့တချို့တော့အရာတွေကိုပြုလုပ်ခွင့်မရှိပါဘူး။ခရစ်စတီယာနိုဂျူနီယာကသူ့ရဲ့အမေအကြောင်းမင်းခွန်းနဲ့စမေးလာတဲ့အခါမှာရိုနယ်ဒိုရဲ့အမကသူမဟာတည်သွားပြီလို့ပြောမိတဲ့အတွက်နောက်ထပ်ဒီလိုမျိုးမပြောဖို့တားမြစ်ခံခဲ့ရပါတယ်။ဖခင်ရဲ့စောင့်ရှောက်မှုနဲ့ကြီးပြင်းလာတဲ့ခရစ်စတီယာနိုဂျူနီယာဟာသူ့ရဲ့အဖေလိုပဲအကောင်းဆုံးဘောလုံးကစားသမားဖြစ်လာဖို့အတွက်ဖခင်ရဲ့ခြေအားအတိုင်းလိုက်ရှောင်နိုင်ခဲ့ပြီးရိုနယ်ဒိုကစားခဲ့တဲ့ကလပ်အသင်းတွေဖြစ်တဲ့ Real Madrid, Juventus တို့နဲ့ Manchester United Academy ကျောင်းတွေမှာလေ့ကျင့်မှုတွေကိုပြုလုပ်ခဲ့ပါတယ်။မိဘအုပ်ထင်းမှုနဲ့ပတ်သက်ပြီးတော့ရိုနယ်ဒိုကဘာကြောင့်ကလေးကိုမိဘတယောက်တည်းကစောင့်ရှောက်ရတာလဲဆိုပြီးယုံကြည်တဲ့အကြောင်းရင်းလည်းရှိပါတယ်။ဒါကတော့ခရစ်စတီယာနိုရဲ့ကလေးဘဝနောက်ကျအနေငယ်ဖြစ်ပါလိမ့်ခရစ်စတီယာနိုဟာပေါ်တူဂီနိုင်ငံမီတီယာရာမှာရှိတဲ့စင်ရနွမ်းပါတဲ့မိသားစုမှာကြီးပြင်းခဲ့ပါလိမ့်မိခင်ဖြစ်သူမာရီယာဒိုလာဂရိုကထမင်းချက်ဖြစ်ပြီးတော့သူရဲ့အဖေဟာစီပင်အလုပ်တမားဟိုစီတိုင်းစားဗီရိုပဲဖြစ်ပါလိမ့်ကလေး၄ယောက်မှာဆိုတော့ရိုနယ်ဒိုကအငယ်ဆုံးဖြစ်ပြီးအိတ်ကကျင်းတဲ့အတွက်ရိုနယ်ဒိုဟာသူ့ရဲ့မောင်နှမနဲ့အတူအခန်းတစ်ခန်းအထဲမှာပဲအတူတူအိတ်ခဲ့ရပါလိမ့်စင်ရမွေးတည်မှုနဲ့မိသားစုများလာတာကြောင့်သူ့ရဲ့အမေကသူ့ကိုကိုယ်ဝန်ဖျက်ချဖို့အတွက်စီစဉ်ခဲ့ပေမဲ့ဆရာဝန်ဖြစ်တဲ့သူကသူမကိုခွင့်မပြုပေးခဲ့ပါဘူးခရစ်စတီယာနိုရဲ့ဖခင်ဟာရိုနယ်ဒိုအသက်20 2005ခုနှစ်မှာဆိုတော့အယက်တမလုံးလုံးဖြစ်သွားခဲ့ပါတယ်သူ့ရဲ့အမေကတော့ရိုနယ်ဒိုကိုအမြဲတမ်းထောက်ပံ့ပေးပေမဲ့ဖခင်စီကအဖေတယောက်ရဲ့ခ ्यू ဆိုင်မှုကိုတော့မရခဲ့ပါဘူးရိုနယ်ဒိုရဲ့ကလေးတွေအကြောင်းပြန်ပြောရမယ်ဆိုတော့သူ့ရဲ့ပထမဆုံးအမွာလေးဖြစ်တဲ့အီဗာနဲ့မက်ထီယိုကို2019ခုနှစ်ဇွန်လ5ရက်နေ့မှာမွေးဖွားခဲ့ပြီးတော့ပရိသတ်တွေကိုနောက်ထပ်လိုအပ်စမ်းကြိမ်မှုတစ်ခုပေးခဲ့ပါတယ်ခရစ်စတီယာနိုကအငါးမိခင်နဲ့အမွာယောက်ျားလေးနဲ့မိန်းကလေးကိုမွေးဖွားခဲ့တယ်လို့သိရပါတယ်တကယ်တော့ခရစ်စတီယာနိုဟာဂျော်ဂျီနာနဲ့လအတော်ကြာတွဲနေခဲ့ပြီးတော့အဲ့ဒီအချိန်မှာသူ့ရဲ့ရင်သွေးလေးကိုလွှဲထားနေရပြီဖြစ်ပါတယ်ခရစ်စတီယာနိုဂျူနီယာလိုမျိုးပဲအမွာလေးဝင်ရဲ့မိခင်အထောက်အထားကလိုအပ်ထားဆဲဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာနည်းနည်းတော့ပိုစိတ်ဝင်စားဖို့ကောင်းတာကအမွာတို့ရဲ့မွေးစင်းကိုလူတီရှင်ကြားတင်သွင်းခဲ့ပြီးတော့သူတို့ကိုရိုနယ်ဒိုရဲ့မျိုးရိုးနာမည်နဲ့တရားရုံးစီရင်မှာသူရဲ့အမှုတွဲတွေကိုလည်းအငါးကွန်ဆောင်ဆိုတဲ့အမျိုးအစားအောက်မှာပဲခွဲခြားထားပါတယ်ရိုနယ်ဒိုကိုကယ်လီဖိုးနီးယားမြို့လာမီဆာမှာရှိတဲ့ Sharp Cross Moon ဇေယျမှာမွေးဖွားခဲ့တဲ့အမွာရီရဲ့ဖခင်အဖြစ်အတိအမှတ်ပြုလက်မှတ်ရေးထိုးထားပါတယ်။ဒါပေမဲ့သူတို့ရဲ့အမေအရင်အတွက်နာမည်မရှိပါဘူး။၅နှစ်ပြည့်တော့မဲ့အမွာလေးတွေကိုရိုနယ်ဒိုနဲ့အတူဂျော်ဂျီနာကပြုစုစောင့်ရှောက်ပေးခဲ့ပြီးသူတို့ဖြစ်ချင်တဲ့အိမ်မက်တွေကိုအကောင့်အထည်ဖော်ပေးသွားမယ်လို့ဆိုပါတယ်။ဒါပေမဲ့မက်သီယိုဟာသူ့ရဲ့အကူနဲ့ဖခင်ဖြစ်သူတို့နဲ့ဘလုံးဆော့ပြီးတော့ဘလုံးအပေါ်ကိုစိတ်ဝင်စားပုံပြပါတယ်။ဒီပါနဲ့မက်သီအိုတို့ကိုမွေးပြီး၅လအကြာမှာတော့အလနာမာတီနာကိုစပိန်နိုင်ငံမက်ဒရစ်မှာ2019ခုနှစ်နိုဝင်ဘာ12ရက်နေ့မှာပဲမွေးဖွားခဲ့ပါတယ်။ဒီတစ်ချိန်မှာဆိုတော့အလနာကဂျော်ဂျီနာရိုဒီကွတ်ရဲ့ကိုယ်ဝန်ဖြစ်တဲ့အတွက်သူမနဲ့ပတ်သက်ပြီးအငင်းပွားစရာမရှိခဲ့ပါဘူး။သူတို့ဆုံတွဲကစထုတ်ထမြောက်ကလေးနဲ့ဂျော်ဂျီနာနဲ့ပထမဆုံးသမီးအရင်းကိုမျောလင့်ထားတဲ့အကြောင်းအစောပိုင်းကကြေညာခဲ့ပါတယ်။
จอจีน่าจะเอาไปว่าเมื่อสนอตุมากกว่าสเปนในงานสันวัยนั่นเสกคนท่องกุยากุสเลคุเนสเปนมิเคเนอาจิตินาพักเกนโอการิมุยพวาเคบารีและนามาอังกฤษลิลาเปียนอกมาสนอมอร์เรลโลพูเนเอาไปมาอย่างสีอันนี้เนมาตุนยินเดอแต่มวนเจ้าในกุสุนซาเคบารีกูชิสโตใส่มาอย่างเลท้าเพียงเล่าดีเดชีโรเนโดเนตุยส่งเครับเคบารีตรุษส่งตัวยาสัวยาสนอตรุหามีเมชิมาเบตียาโกเดียวเชมีตัวเคปีและท่องเสชาวนิโกลเล่ามาเบซาบิดอชินอัลนาโกสเปนในงานมาดริดกากิโรสลุซิโอมามุยพวาเคบารีซูเปอร์สตาร์มิบารุเยตมีพิเดชิเซียกาวเลอัลนาโกโซเชียลมีเดียมาลูบยอมยาเคบารีอัลินาฮามาจาตีมีกางานเนปีเคปิดอคุสันดอเทียมเอญิมาลีเบลาเอสเมดาโกยาชิเคบารีโรเนโดกากะลีลียองเนยัดว่าเมโลเทียนอมาตวามาเคบารีโรเนโดฮาอะยินนงกาอินเตอร์วิวตะคูมาสันดอกะลีคุนเนียอที่โลชินเนจองเปียวพูบารีนะแบคคนกาตุอะตวยอะเมเรนยินนีเดนะแบผิดปิดอตุยจาซีนะแบกะนี่ซะปีบาลอนดอร์คุณสุยาพัวด้วยสันดาชิดาဖြစ်ပါတယ်ပြီးခဲ့တဲ့နှစ်နောက်ပိုင်းမှာဆိုတော့သူနဲ့จอจีတို့ဟာယောက်ျားလေးတယောက်နဲ့ကောင်မလေးတယောက်အမွာလေးတွေကိုကိုယ်ဝန်ရှိနေပြီလို့ကြေညာခဲ့ပူပါတယ်ဒါပေမဲ့ကလေးမိခွားတဲ့အခါမှာတော့တားလေးအင်ဂျယ်ကအသက်မရှင်ခဲ့တဲ့အတွက်လက်လွတ်ခဲ့ရပါတယ်ဒါကြောင့်သမီးလေးဘယ်လာကပဲမိသားစုအထက်ရောက်လာခဲ့ရပါတယ်ကလေးပဲအလုံးကဘယ်လာလေးကိုကြိုးဆူကြပြီးတော့သူမဟာတရဝန်နဲ့ပူဆွေးရမှုအတွက်နေသိစရာဖြစ်ခဲ့ရပါတယ်မိသားစုကိစ္စတွေကြောင့်ရိုနယ်ဒိုရဲ့ကွင်းထဲစွန့်ရည်တွေကိုပါထိခိုက်စေခဲ့ပါတယ်ဖေ့စ်မိုကန်နဲ့တွေ့ဆုံမေးမြန်းခန်းမှာဆိုတော့မန်ချက်စတာယူနိုက်တက်အသင်းဘက်ကလုံလောက်တဲ့နားလည်မှုတွေမရရှိခဲ့ဘူးလို့ခန့်စားခဲ့ရပါတယ်ဆိုပြီးရိုနယ်ဒိုကတော့ပြောခဲ့ပါတယ်ယာတီကြိုပွဲမတိုင်ခင်လေးမှာပဲသူ့ရဲ့မွေးကင်းစသမီးလေးဘဲလာဟာဖျားနာခဲ့ရပြီးတော့ရိုနယ်ဒိုကမိသားစုအတွက်ကွင်းထဲကအခြေအနေကိုယူခဲ့တာကြောင့်အသင်းနဲ့သူ့ရဲ့အကြမ်းမှာပြဿနာအစဖြစ်ခဲ့ရတဲ့ပုံလေးရပါတယ်ကလေးကိုဆုံးရှုံးလိုက်ရတာကအငားစီခန့်ကအီးခဲထားတဲ့တတိသားလောင်းကိုအသုံးပြုခဲ့တာကြောင့်အငင်းပွားမှုတွေရှိနေခဲ့ပေမဲ့လည်းသူကကလေးတွေကိုဘလို့အကောင်ဆုံးပြုစုပြောထောင်ပေးရမှာလဲဆိုတာကတော့တန်တရားဖြစ်เสียမှရှိပါဘူးပေါ်တူဂီကျယ်ပွင့်ဟာကွင်းထဲမှာအကောင်ဆုံးကစားသမားတွေအထက်ကတယောက်ဖြစ်ပေမဲ့လည်းသူ့ရဲ့ဖခင်ဘဝကတော့လိုအပ်စမ်းကျင်တဲ့ပုံစံတစ်ခုရှိပါတယ်မန်ချက်စတာယူနိုက်တက်ကျယ်ပွင့်ဟောင်းဟာသူ့ရဲ့ငယ်ဘဝအခက်အခဲအတွေ့အကြုံတွေကိုပြောင်းလဲပြီးတော့သူ့ရဲ့သားသမီးတွေကိုအသက်နိုင်ဆုံးအကောင်ဆုံးပြုစုပြောထောင်ပေးဖို့အတွက်စိတ်ပိုင်းဖြတ်ထားပါတယ်သူနဲ့ဂျော်ဂျီနာကနောက်ထပ်ကလေးထပ်မွေးအောင်မလားအချင်းကပဲပြောပြမှာဖြစ်ပါလိမ့်ရိုနယ်ဒိုကနောက်နှစ်အနည်းငယ်အတွင်းဘောလုံးအသင်းတင်းစာရအောင်မွေးလိမ့်မယ်လို့ကြိုတင်ခန့်မှန်းထားကြပေမဲ့လောလောဆယ်အတွက်တော့သူ့အတွက်အကောင်းဆုံးနေဖြစ်ဖို့စုမုံကောင်းတောင်းပေးရှင်ပါလိမ့်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါခင်ဗျာ